မြန်မာစစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့နိုဝင်ဘာ19ရက်နေ့မှာ KIA ဘူလောင်တင်နန်းကကျဆုံးသွားတဲ့ဘူလောင်23ရောက်အတွက်ဝန်နေချင်းထိမ့်မှဖြစ်နေလူငယ်နဲ့ကြပြချစ်သူများအဖွဲ့တို့နိုဝင်ဘာ29ရက်နေ့ကအင်းရကံမမဆူတောင်းပွဲလုပ်ခဲ့ကြပါတယ်လူတိုင်းငင်းချမ်းရေးကိုချစ်မြတ်နိုးကြသူတွေဖြစ်ပြီးရင်ထဲမှာမငင်းချမ်းမနဲ့လူတိုင်းငင်းချမ်းရေးဆိုတာမဖြစ်နိုင်တာကြောင့်ကြီးစံတွေစားတိုင်းပြည်အေးချမ်းမှုကိုဖြစ်စေဖို့ကျဆုံးသွားတဲ့သူတွေအတွက်ဆူတောင်းပေးတာပါလို့ပါဝင်သူတယောက်ဖြစ်တဲ့မဆုစုကပြောပါတယ်။ကျမရဲ့ဆောင်အမြဲတုံးတဲ့ဆောင်ဖို့တစ်ခုရှိရပါတော့။ကိုစီရင်သွင်းငင်းချမ်းရှင်မငင်းချမ်းလူပေါင်းတို့ပြီးထောင်ဖို့နော်။ညဘက်ထဲမှာငင်းချမ်းဖို့ဆိုလေဒီရဲ့ငင်းချမ်းရေးကိုချစ်မြတ်နိုးတဲ့ဆိုတဲ့ဟာကြီးကဟိုမဖြစ်နိုင်ဘူးပေါ့နော်။ပြီးတော့သူများတခြားနေရာမှာဖြစ်နေတဲ့ပြဿနာကလည်းဒီရဲ့ပေးနေရမှာဖြစ်ဖြစ်ဒီမြန်မာနိုင်ငံတွင်ပေတင်းသားဒေသတွေမှာဖြစ်ဖြစ်ဒီမြန်မာတင်းသားတွေအားလုံးပေါ့နော်ကရှင်ကရခင်ရှင်မမုံခင်ရှင်အားလုံးကပြည်သူတွေကပဲအကုန်လုံးခံစားရတာပေါ့နော်ဒီလိုစနစ်ဆိုဒီအဲ့လိုကြီးဆန်းနေအစားကိုကျမတို့ကဒီမြန်မာနိုင်ငံရဲ့တိုးတက်မှုတွေနဲ့ငြိမ်းချမ်းတက်ရပြီးတော့ဒီအေးရှန်ရှန်နဲ့ဖြစ်ရှင်နေပေါ့နော်မြန်မာစစ်တပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့် KIA ဌာနချုပ်ရှီယာလိုင်ဇာကဘူလောင်တင်နန်းကျောင်းမှာပလောင်လူမျိုးရေးတပ်ကဘူလောင်17ရောင်ရခိုင်တပ်မတော်ကဘူလောင်၈ရောင်ချင်းမျိုးသားတပ်ဦးကဘူလောင်၂ရောင်နဲ့ ABSDF ကဘူလောင်၂ရောင်စုစုပေါင်း23ရောင်တည်ဆုံခဲ့ပါတယ်ဒီလုပ်ရဟာငင်းချမ်းရေးလုပ်ငန်းစဉ်ကိုထိခိုက်စေတာမို့မြန်မာစစ်တပ်ရဲ့လုပ်ရကိုကန့်ကွက်တဲ့အနေနဲ့ပန်းခွေချဆူတောင်းမှုကိုလည်းလုပ်သွားမယ်လို့ဆိုပါတယ်မြန်မာစစ်တပ်ရဲ့လုပ်ရကြောင့်ကချင်ဒေသခံတွေခံစားနေရတယ်လို့မြန်မာအပါအဝင်ကြံတိုင်းသားတွေလည်းအလားတူခံစားရတယ်ဆိုတာသိသေးဖို့အခုလိုဆူတောင်းပွဲပြုလုပ်တာပါလို့ကြပြချစ်သူများအတင်ကမောက်ဆောင်ခါကဆိုပါတယ်စစ်တပ်ဆိုရင်မြန်မာလူပဲတိုင်းသားတွေကမြင်နေတာကြောင့်မြန်မာတွေကိုမုန်းလာတာမကောင်းတဲ့ပြင်စစ်တပ်ဟာမြန်မာတွေအားလုံးကိုကူစားပြုတာမဟုတ်တဲ့အကြောင်းတိုင်းသားညီကိုတွေကိုသိစေချင်တယ်လို့ပြောပါတယ်စစ်တပ်ဆိုရင်လူရန်အဲတိုင်းသားတွေလက်နက်ကန်တွေအကုန်လုံးဒါဗမာလောက်တာအဲဒေတာကန်တွေအားလုံးလည်းဒါဗမာပဲဆိုတာမျိုးမြင်နေပေါ့နော်စစ်တပ်ကကျွန်တော်တို့ဗမာနိုင်ဟိုဗမာပြည်သူလူထုကိုလည်းကူစားမပြုမြန်မာနိုင်ငံလုံးကိုလည်းကူစားမပြုလို့ကျွန်တော်ပြောချင်တယ်ဟိုသူကအာဏာရှင်လေသူကအပေါ်ကခိုင်းတာလုပ်ရတာကျွန်တော်တို့ဆန္ဒကြီးလည်းမပေါဘူးဘယ်သူကမှလည်းလာပြစ်တာဟိုလာပြစ်တာမျိုးမလို့ချင်းအားလုံးငြင်းငြင်းနဲ့နေချင်တယ်ကျွန်တော်တို့ကလည်းတော့မပြေဘူးသူတို့ကလည်းလာမပြင်းနဲ့အဲ့ဒါနဲ့ဆိုသူတို့လာပြစ်ခဲ့ရဲဆိုတော့မှကျွန်တော်တို့အနေနဲ့တီးခံရမှာဒါဗမာစိတ်သက်ပဲဗမာကဟိုဗမာပဲပေါ့နော်ဟိုဒီစစ်တပ်နဲ့မဆိုင်ဘူးဟိုစစ်တပ်ကိုဗမာဆိုပြီးတော့မန်းရှင်းတင်ပြီးတော့မမြင်ကြဘူးပါ